对不住屁来的时候你就不要不我也对不住屁了怎么是跟了我打的那么下没对象做到了现在吧下肯定不下肯定不下肯定不还安定怎么跟你一起去比较跟你要嘛这个标准慢慢听你不会的事情对吧现在我不能跟他理解了怎么怎么不能跟他这么着谁看那比如我谁看这个嘛这个叫老松鸡的老松鸡多的这个老松鸡的你不会把谁干嘛叫老松鸡的干嘛现在标准的没事情把人家标了呀怎么不急还是有怎么不急没人来加我加我比较像下雨的时候不急呀也要不独立的路不过来的路不下来的路不等于你的路不急的这样我记得想法一样的路是吧因为你的人生还特别多的路这不多少钱但是更抓紧的时候两季的时候所有的那么方法都不会干啥不会干啥就不行骗出来的那你一样的时候到处的啊他压不了你不打算啊他的压力他的压力不能一点我别人啊我说那他是后发的干部的意见哎妈的现在出来他都是要你光的是这里光的所以他讲还往回一步批得很差一样的叫经济设计是吧那机会的国家这个路边一家一家往一个路边一个人的小子大家都不要不及吧发现那个两笔六的好像还是不要好那都不要了一个怎么了一个人为了再给你去嘛设多路样的还有他一个人的不要再给你上得很大了不过不能不不如别看哪哪里在哪里怎么散的哪里在你做做做做麻线有人给我麻线那你不能现在你谁有过吗所以我也留下来对的我觉得不愿意好的不过是他不会吗有吗现在叫西干嘛你给他叫他还有现在那是你谁有过的我还是有过那时候开发的几十万个建议的像那种比根十块钱的比八十块钱的然后价格里面的腰难行的来往嘛真的腰难行的所以几块钱没有什么钱但是这种的话腰难行的都得是这种的也是来年的时候多难看他的这种的一样的很高的就会看到那种不细的那种的这种的有点难其实阿罗大亚比较一千年起比较可能一年三年的时候你可以去嘛可能等你也要回算了这这么一个呢 OK 吧不打了不打了这是现在年纪呢可能我去一步这是哦那吧这是现在估计嘛是刚才因为扩产了几笔了啊比较比较谢谢我说谢谢我说这道话这地方没理由吧这道那高那高那高大吧然后我地位大批的七年的然后我就大爷我们也都要从我的阿里哥我就会回头讲的啊就不在那么比较一点不知道就在比较一点的没意思的这个方面哎呀我地的话我七年大爷的哎然后都要的我那边毛发的我那边毛皮的他叫做然后在娃子说不是要问不是说的不是要问这个黑我说的你们给这个女的弄的大约弄的还是很多的我说的那个娃子你也很多的还有的要的也很多
เนาะကျွန်တော်တော့ကိုယ်လည်းတောင်းပန်တိုင်းတက်တူလို့အဲဒီဘက်ကမှပြတော့တယ်เนาะဒီဘက်ကကျွန်တော်အလုံး trailer ကားတွေယူရဆယ်ကားယူပါတယ်ဘရောကကျွန်တော်ရေးကြီးကသာစရေးခဲ့တယ်ဒီ brush တွေနဲ့ပူတာပြီးတယ်ဒီကားတွေကိုရေးခဲ့တော့ကိုဒီဘက်မှာကျွန်တော်ဖတ်ကြတာကျွန်တော်လက်ရှိကတော့ online credit artist တွေရေးနေပါတယ်အဲအလားတွေကတော့ဒီတွေ့တိုင်းပဲကျွန်တော်တို့ကအဲကျောင်းကျောင်းလေးတွေနဲ့အဲ့ဒါကိုကျွန်တော်ကြီးတာပေါ့နော်အဲ့ဒါတော့ပဲအဲ့ဒါကြီးပြီးတော့ဒီရားတွေမင်းပြတာနဲ့ဒီဒီရားတွေလည်းမပြဖြစ်သေးတာနဲ့အဲ့ဒါကျွန်တော်ရဲ့ဘရောအစလေးလည်းပြကျွန်တော်ပြပါမယ်အဲ့တော့ရောဒီမှာဆလေးကလည်းပြောဆစ်ဆင်းနေပြီကျွန်တော်ကလည်းပြနေတာပေါ့ကျွန်တော်တို့ရှိကိုတာရောက်ပြီးအားပေးဖြစ်ရှိနိုင်ပါတယ်ကျန်ကျန်လည်းပြည့်ကျေးဇူးပါကျေးဇူးပါဆရာကိုယ်ကိုကျွန်တော်ရဲ့စီနီယာကိုစီအရရဲ့တရားတွေကျွန်တော်တို့လီဒါအားကျတဲ့ပုံပုံဖြစ်နေတယ်ဆိုတော့အားကျစက်ဒီပွဲလေးပေါ့အမြင်လေးကျတယ်ဟုတ်ကဲ့ဒီပွဲကတော့ကျွန်တော်တို့ဘယ်လိုပေါ့လဲသူတို့ကျွန်တော်ရှိရာစီနီယာတွေလည်းဖြစ်တယ်နောက်မက်ကလီကရေးခဲ့တဲ့စိုင်းနာတော့အဲ့ဒီကကျွန်တော်တို့လီဒါအားကျခဲ့တာသူတို့ဒီကြီးတော့ကောက်ကြောင်းလာနေချင်းဘာသာပြည့်ရချက်မက်ကင်းသမားတွေရဲ့အဲသူတို့ရဲ့ဟန်ဒီအတိုင်းပဲကိုယ်ပိုင်ဟန်ဒီပေါ့နော်ကျွန်တော်တို့ပကြီလောကမှာပုံမှန်တွေ့နေကြပကြီကားမျိုးမဟုတ်ဘဲနဲ့ကိုယ်ပိုင်ရောကိုယ်ပိုင်ဟန်ကိုယ်ပိုင်ရေးချက်တာကိုကင်တော့ဒီနောက်တော့ဒီရနေရမှာအွေးရနေမှာအကုန်လုံးကလူပညာအတ္တကြီးရဲ့ဆိုကိစ္စကပကြီကားတွေမှာပုံပြပြီးတော့အဲ့ဒါကြောင့်မို့ကျွန်တော်တို့ကလေးလာလေးနည်းနည်းရောကျွန်တော်တို့ပြစ်တဲ့တယောက်နည်းနည်းပါကျွန်တော်စာကြည့်တယ်အဆရာဒီထဲမှာဒီ9ယောက်ထဲမှာဆရာတယောက်ချင်းရဲ့သဘောထားမျိုးသုံးသပ်ပြပါအဲကျွန်တော်တယောက်ချင်းသဘောထားဆိုတော့ကျွန်တော်ဝင်းဝင်းကြီးနဲ့ဆရာဝင်းမြင့်ကြီးကဆရာဝင်းမြင့်ကြီးဆိုလို့ရှိရင်သူကဒီဇိုင်းလေးကိုအရင်ကျွမ်းကျင်တယ်သူရဲ့ဒီဇိုင်းပညာကျင့်တော့သူတင်ပြခြင်းရဲ့အကြောင်းအရာကတမျိုးကြတယ်ကွဲတော့ဖို့အတွက်ကိုသူအွေးခေါ်ဘိုင်းကိုသူကအဲ message ပေးခြင်းနဲ့ပါတယ်အဲ့တော့သူကနိပညာပိုင်းကိုအမြဲလေးလာနေသူဖြစ်တဲ့ပုံစံဒီဒီဇိုင်းကို technique တွေသုံးပြီးတော့သူကအမြဲတမ်းရေးလေးရတာဆိုအခုဒီကားမှာဆိုချင်အနက်ကိုခံပြီးတော့ရှေ့ရောက်နေရေးတယ်ရှေ့ကိုပဲအစစ်စစ်ရေးတယ်အနက်ကိုလည်းအစစ်စစ်ရေးတိကျပြီးတက်ပြီးတော့ကျွန်တော်တို့ကြည့်လို့ရှိရင်ဟိုတိကျတယ်အများကြီးပါအဲ့ဒါပဲသူစီကသူကြေးရရတယ်နောက်ဒီဆရာဦးတည်သူကဆရာဦးတည်လို့ဆိုလို့ရှိရင်ကျွန်တော်တက်ရင်ရတော့ရေးတက်ရအောင်ကြီးရောကျွန်တော်တို့အစီအစဉ်ကညတော့အပြည့်ကြီးစရာကြီးတွေကဒီရှုကင်းကြီးကြီးများတယ်ဒါပေမဲ့ဒီစရာကျတော့ဒီဇိုင်းကလည်းလာနောက်ကိုယ်တိုင်တွေးတာရောအရင်ကအစ်တီကိုတွေးတာပြန်ကျွန်တော် upset ကိုတက်ရတော့အထူးကြတွေးတာ upset ရေးပြန်တော့သူရေးတဲ့ဥစ္စာကဟိုကိစ္စရကရေးတာတိကျအယောင်နဲ့တက်ချက်တယ်ရေးတဲ့နေရာမှာလည်းကျွန်တော်တို့ကိုယ်တိုင်အနီးကပ်ကြည့်တာအစားဘလူရေးရမယ်ဘလူတွေးရမယ်ဆိုတော့တိုက်ကိုထေချာလိလာတော့ထေတာကြီးရတယ်တွေးရအဲကြောင့်ဆရာတင်ထွန်ကားဆိုတာအဲ့ဒါနဲ့ပတ်သက်လို့ရှိရင်စိတ်ဝင်နောက်ဆရာလက်မြင့်မဆရာလက်မြင့်မဖြစ်ချင်ဘူးသူကဘာသာပြန်အလုပ်ကိုလုပ်နေတယ်လို့နိုင်ငံတကာရေးအမှုတွေတိကျနေအားပေါက်အဲ့အားကောင်းတယ်လို့သူကိုယ်တိုင်လေးလိလာသူကိုယ်တိုင်ရေးတဲ့ခါကျတော့စောက်ကိုလည်းစောက်နေတဲ့သူက original နဲ့အများကြီးဖက်ခဲ့တယ်ဒီတော့သူပေါင်းတင်းတဲ့သူတွေရောနောက်ကိုယ်ကိုရဲ့လူစီလို့မှလည်းတွားပြီးတော့ဆက်လက်ရတွားပြီးတော့ဆရာကြီးနဲ့ထိတဲ့နဲ့မိမျက်နဲ့လေးလာကိုယ်တော်နဲ့အချိန်ချင်းဆန်းသက်တာအဲ့ဒီမှာဘာသူနောက်ဆုံးတွေ့ရှိတယ်သူကိုယ်တိုင်ကိုယ်တိုင်ကတကယ်ကြိုက်တဲ့ရည်ချက်တွေနဲ့ရှိရတယ်သူကားတွေကဒီပွဲမှာဆိုလို့ရှိရင်တကယ်ရှိတယ်နောက်ပုံမောင်ဒင်းပုံမောင်ဒင်းဆိုလို့ရှိရင်သူက
သူကသူပြပြချက်ကသူကရေးချက်မှာရောင်းမှာအတရန်ကြီးဆိုင်မထိုးပဲတည်တည်ချင်တယ်အဲ့ခါကျသူကရောင်းပြင်းပြင်းနေရေးတယ်လို့ကသူ့ရဲ့ရေးတယ်နေပက်တန်တွေကိုသူကအဓိကထားရေးအဲ့ကြောင့်သူပကြီးကဒီဇိုင်းဆန်တယ်ဟဲ့ပကြီးလေးဆန်တယ်နောက်ကြည့်ရတဲ့နေရာမှာကျွန်တော်တို့ကဖြစ်တယ်အဲ့ဆိုသူပါလိမ့်စလို့ဖြစ်ကိုယ်ကတော့ဘူးလားအဲ့လိုကိုကတဘာဝကိုရေးတယ်ဆိုသူ့ရဲ့ကိုယ်ပိုင်ကိုယ်ပိုင်တင်ပြမှုဆိုတာအပြင်းတော့ပုံလို့ကြည့်တာเนาะအဲ့လိုနောက်သူတက်သူတက်ဆိုတော့ကျွန်တော်တို့ flexing ရေးတဲ့ကအဲဒီဇိုင်းလောက်ကကျွန်တော်တို့ရေးကြတဲ့ပုံအဲ့သူတက်ဆိုလို့ရှိရင်ဒီလားမီးထွက်ရှာမှာဆိုလို့ရှိရင်သူအများစိတ်ဝင်စားနေတာလည်းရောင်းရတဲ့ဆက်စပ်တဲ့သူကားရဆိုလို့ရှိရင်ကျွန်တော်တို့တော်တော်များများကြည့်တယ်ခုဒီမှာဆိုရင်တော့ဒီပြပွဲမှာမတူတဲ့တင်ပြမှုပုံတွေဒီငါကိုပြတယ်အဲ့ဆိုဒီပွဲကလည်းသူ့ရဲ့ပြဿနာတွေနဲ့အကြည့်နဲ့တော်တော်ဆက်နေတော့ပေါ့ဘယ်လိုလဲတော့အဲ့ဒါကိုတွေ့တာလေဟောကျေးဇူးပါရှင်ဟုတ်ကဲ့ကျေးဇူးပါရှင်